စစ်ကောင်စီကိုမြန်မာနိုင်ငံရဲ့မှန်ကန်တင့်တော်တဲ့အစိုးရတည်းရဲ့အဖြစ်သတ်မှတ်ဖို့ဆိုတာဟာဘယ်လိုမှကြိုးကြောင်းစီလျော်တဲ့ကိစ္စမဟုတ်ပါဘူး။ဒါကတော့ကုလသမဂ္ဂရဲ့မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာအထူးစီရင်ခံစာတင်သွင်းသူတွင်တို့ကပြီးခဲ့တဲ့လအတွင်းမှာကျင်းပခဲ့တဲ့လူ့အခွင့်အရေးကောင်စီ Conference Round Paper ကိုမိတ်ဆက်တဲ့ကုလသမဂ္ဂအခမ်းအနားတစ်ခုအတွင်းမှာပြောကြားခဲ့တာပါ။အကြမ်းဖက်စစ်ကောင်စီဟာကိုယ့်ပြည်သူပြည်သားတွေကိုရဲရဲစက်စက်အကြမ်းဖက်တပ်ဖြတ်နေပြီးမြန်မာပြည်သူတွေကလည်းစစ်ကောင်စီကိုအစိုးရအဖြစ်ဘယ်တော့အခါကမှတတ်မှတ်ခဲ့တာမရှိကြောင်းကိုလည်း၎င်းကထည့်သွင်းပြောဆိုခဲ့တာပါ။နိုင်ငံတကာအစိုးရများအနေနဲ့စစ်ကောင်စီရဲ့တရားဝင်မှုရရှိအောင်လီစဲကြိုးပမ်းမှုမှန်သမျှကိုသတိရှိကြဖို့နဲ့စစ်ကောင်စီကိုအစိုးရတည်းရဲ့အနေနဲ့အသိမှတ်ပြုရာရောက်တဲ့ဘယ်ပူပေါင်းဆောင်ရွက်တာမျိုးကိုမဆိုမလုံဆောင်ဖို့တိုက်တွန်းကြောင်းလည်းလူ့အခွင့်အရေးကိုယ်စားလှယ်ကဆွေးနွေးခဲ့ပါတယ်။အထူးသဖြင့်စစ်ကောင်စီဟာမအောင်မြင်တဲ့အာဏာသိမ်းကြိုးပမ်းမှုတစ်ခုကိုလုံဆောင်နေတဲ့တရားမဝင်စစ်အုပ်စုတစ်ခုသာဖြစ်ကြောင်းနိုင်ငံတကာကိုတင်ပြဆွေးနွေးသွားခဲ့ပြီးစစ်ကောင်စီကိုမြည်သည့်နီလန်းနဲ့ချိန်ထိုးကြည့်သည့်ဖြစ်စေတရားဝင်မှုမရှိတဲ့အဖွဲ့အစည်းသာဖြစ်ကြောင်းကိုအထောက်အထားများနဲ့တကွာထောက်ပြဆွေးနွေးသွားခဲ့တဲ့အတွက်အဆိုပါဆွေးနွေးခဲ့မှုများကိုတင်ဆက်ပေးပါမယ်။ဒီကနေ့မှာတော့မြန်မာစစ်အုပ်စုတရားဝင်မှုနဲ့ပတ်သက်ပြီးလေ့လာထားတဲ့အစီရင်ခံစာတစ်စောင်ကိုဖတ်ကြားသွားပါမယ်။ဥပဒေချိုးဖောက်မှုနဲ့တရားမဝင်မှု၎င်းတို့သောတရားဝင်အစိုးရဖြစ်ကြောင်းကြွေးကြော်မှုနဲ့နိုင်ငံတကာတုံ့ပြန်မှုတွေကိုစမ်းစစ်လေ့လာခြင်းလို့အမည်ပေးထားပါတယ်။ဒါကြောင့်မို့ဒီမှာရှိနေတဲ့လေ့လာသူအားလုံးကိုတိုက်တွန်းချင်တာကတော့ခင်ဗျားတို့အနေနဲ့တရားဝင်မှုနဲ့ပတ်သက်တဲ့မေးခွန်းတွေကိုအသားပေးလေ့လာကျင်တာပဲဖြစ်ဖြစ်တမန်ကားရှန်ကားနားလည်ကျင်တာပဲဖြစ်ဖြစ်ရှုထောင့်အစုံကနေကြည့်သင့်ပါတယ်ဆိုတာပါပဲတရားဝင်မှုလို့ပြောတဲ့အခါစစ်အုပ်စုရဲ့သူတို့ဘာသာချမှတ်ထားတဲ့တရားဝင်မှုဆိုင်ရာစံချိန်ဆန်ညွှန်းတွေကိုလေ့လာဖို့လိုအပ်တယ်လို့ကျွန်တော်တို့နိုင်ငံတကာတိုင်ဝမ်ရဲ့တရားဝင်မှုနဲ့ပတ်သက်တဲ့စံသတ်မှတ်ချက်တွေကိုပါလေ့လာသုံးသပ်ရမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံတကာအတိုင်းဝိုင်းအနေနဲ့အဖွဲ့ဝင်နိုင်ငံတွေရဲ့တရားဝင်မှုဖြစ်မှုမဖြစ်မှုကိုဘယ်လိုစံချိန်စံညွှန်းတွေနဲ့ချိန်ကြီးထောက်ခံလေးရှိသလဲဆိုတာကိုပါထည့်သွင်းစဉ်းစားရမှာပါ။ဒါအပြင်ကျွန်တော်အနေနဲ့ကုလအဖွဲ့ဝင်နိုင်ငံအားလုံးကိုတရားဝင်မှုရှုထောင့်ကနေစစ်ဆေးအကဲဖြတ်ချင်ပါတယ်။ဒါကတော့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံအချို့ဟာမြန်မာစစ်အုပ်စုရဲ့တရားဝင်မှုရှိသရောင်ဟန်ဆောင်တရုတ်ပြနေမှုတွေကိုရည်ရွယ်ချက်ရှိရှိဖြစ်စေမတော်တဆဖြစ်စေပံ့ပိုးကူညီနေကြသလားဆိုတဲ့မေးခွန်းကိုအဖြေရှာချင်တာဖြစ်ပါတယ်။မြန်မာစစ်တပ်ကခုလိုသူတို့ကိုသူတို့တရားဝင်အစိုးရဖြစ်တယ်လို့လိန်ညာကြွေးကြော်နေတာဟာပြည်သူလူထုကိုမတရားဖိနှိပ်ဖို့အသုံးချနေတဲ့ဝါဒဖြန့်ချီရေးလက်နက်တစ်ခုသာဖြစ်ပါတယ်။သူတို့ဟာပြည်သူတွေအတွက်ဘလောက်အရေးပါကြောင်းနဲ့သူတို့ကိုဆန့်ကျင်နေသူတွေဟာဘလို့ပြစ်ဒဏ်ခံရမယ်ဆိုတာမျိုးဝါဒမိုင်းတိုက်ဖို့အတွက်ခုလိုတရားဝင်ကြောင်းကြွေးကြော်နေကြတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံတကာအသိုက်အဝန်းအနေနဲ့နားလည်ထားရမှာကမြန်မာစစ်အုပ်စုကိုတရားဝင်မှုရှိတယ်မရှိဘူးဆုံးဖြတ်ပေးဖို့ကတိတ်ကိုအရေးကြီးတဲ့သတိကြီးကြီးထားကင်တွဲရမယ့်အရေးကိစ္စပဲဖြစ်တယ်။ဒီအစီရင်ခံစာကအဲ့ဒီအကြောင်းအရာတွေကိုလေ့လာဖော်ပြထားတာဖြစ်ပါတယ်။ဆက်လက်ပြီးတရားဝင်မှုဆိုင်ရာစံသတ်မှတ်ချက်တွေကိုတင်ပြပါမယ်။စစ်အုပ်စုအပေါ်တရားဝင်မှုရှိမရှိဆုံးဖြတ်တဲ့နေရာမှာဘယ်စံချိန်စံညွှန်းနဲ့ပဲချိန်ညှိကြည့်ပါစေ။အာဏာသိမ်းတဲ့လောက်ရကသူတို့ကိုယ်တိုင်စိတ်ကြိုက်ပြဌာန်းထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုတောင်းပြောင်းပြောင်းတင်းတင်းချိုးဖောက်ခဲ့ရရောက်တဲ့ဆိုတာအထင်ရှားမြင်တွေ့ရမှာပါ။ဒီနေရာမှာပြည်တွင်းဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာကိစ္စရပ်တွေကိုစမ်းစစ်ခြင်းအပြင်နိုင်ငံတကာတရားဝင်မှုနဲ့ပတ်သက်ပြီးအဓိကအချက်3ချက်နဲ့တိုက်ဆိုင်စစ်ဆေးပါတယ်။ကျွန်တော်အနေနဲ့နိုင်ငံတကာတိုင်ဝန်ကိုမေးခွန်း3ခုမေးပါမယ်။နံပါတ်1မြန်မာစစ်အုပ်စုမှာလက်ရှိနိုင်ငံကိုထိထိရောက်ရောက်ထိန်းချုပ်နိုင်စွမ်းရှိသလား။နံပါတ်2သူတို့မှာဒီမိုကရေစီနဲ့ကန့်ညီတဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားဝင်မှုရှိလား။နံပါတ်3သူတို့ဟာပြည်သူလူထုကိုတရားဝင်ကိုစားပြုနိုင်သူတွေလား။ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားဝင်မှုကိုစကြည့်လိုက်ရအောင်။ဒီအချက်ကသူတို့အနေနဲ့တရားဝင်မှုရှိမရှိအဆိုပြုရမှာမရောက်နိုင်ဆွဲကင်ပြားလေးရှိတဲ့အခြေခံအချက်တစ်ခုဖြစ်ပါတယ်။နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာချမှတ်ထားတဲ့စီးမျဉ်းစည်းကမ်းတွေနဲ့ကန့်ညီနေမှသာအစိုးရတရက်ကိုအာဏာအနှင်းသင့်တယ်လို့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားဝင်မှုကဏ္ဍမှာအတည်လင်းဖော်ပြထားပါတယ်။တကယ်တမ်းတော့နိုင်ငံတော်အုပ်ချုပ်ရေးကောင်စီခေါ်စစ်ကောင်စီဟာအခုဆက်လက်ဖော်ပြမယ့်အမူအကျင့်တွေကိုထပ်တလဲလဲပြုလုပ်နေတာပါ။စစ်အုပ်စုရဲ့လက်သုံးစကားတစ်ခုရှိပါတယ်။သူတို့လေတံအတိုင်းပြန်ပြောရရင်စစ်ကောင်စီဟာ2008နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေထဲကစီးမျဉ်းစည်းကမ်းတွေအတိုင်းလှုပ်ဆောင်နေတာကြောင့်စစ်ကောင်စီရဲ့တရားဝင်မှုကိုတန်လျာဖြစ်စေရမလို့ပါဖို့လို့အမြဲပြောပါတယ်။တကယ်လက်တွေမှာတော့မြန်မာစစ်တပ်ဟာသူတို့ကိုယ်တိုင်ရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလုံးဝလေးစားလိုက်နာခြင်းမရှိခဲ့ပါဘူး။ဘာကြောင့်လဲဆိုတော့စစ်အုပ်စုဟာအခြေခံဥပဒေကိုဖောက်ဖျက်ပြီးသမ္မတအုပ်ဝင်းမြင့်ကိုယာတို့ကဖယ်ရှားခဲ့တယ်လို့ရွေးကောက်ခံမဟုတ်တဲ့စစ်တပ်ကခံထားတဲ့ဒုသမ္မတကိုသမ္မတတာဝန်ပေးအပ်ခဲ့လို့ပဲဖြစ်ပါတယ်။မြန်မာစစ်တပ်ကိုယ်တိုင်ကိုကြားရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပုံမှန်419အရာနံပါတ်1တမရတူဦးတဲကသာနိုင်ငံတော်အရေးပေါ်အခြေအနေကြီးညာပိုင်ခွင့်ရှိရမယ်။နံပါတ်2ဒီလိုကြီးညာချက်မျိုးကိုနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီနဲ့ညှိနှိုင်းပြီးမှသာထုတ်ပြန်ရမယ်။နံပါတ်3ပြည်ထောင်စုလွှတ်တော်ကိုအကြောင်းကြားပြီးမှသာကြီးညာခွင့်ရှိရမယ်။လက်တွေ့မှာလည်းအထက်ပါအချက်3ချက်စလုံးနဲ့လုံးဝကန့်ညီမှုမရှိခဲ့ဘူး။
၎င်းတို့ကိုယ်တိုင်စိတ်တန်းကြရေးဆွဲခဲ့တဲ့ဥပဒေကို၎င်းတို့ကိုယ်တိုင်ပြောင်ပြောင်တင်းတင်းချိုးဖောက်ပြီးအရေးပေါ်အခြေအနေကြီးညာကအာဏာသိမ်းခဲ့ခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့2020ခုနှစ်ဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းမှုဖြစ်ပွားတဲ့နေ့မှာစစ်တပ်ရာရှိနေဦးကသမ္မတဦးဝင်းမြင့်ကိုနှုတ်ထွက်ဖို့လာပြောခဲ့ပါတယ်။ဘာလို့လဲဆိုတော့သူ့ထွက်ဆိုချက်အတိုင်းပြန်ပြောရရင်စစ်ရာရှိတွေကသမ္မတရဲ့ဂျမ်းမာရေးအခြေအနေဆိုးရွားနေတယ်လို့အကြောင်းပြကနှုတ်ထွက်ပေးဖို့သူ့ကိုချင်းချောက်အကြက်ကင်ခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းမှာသမ္မတရဲ့ဂျမ်းမာရေးကအကောင်းကြီးရှိသေးတယ်။ဒါကြောင့်တေးချင်းသေးပါစေသူတို့တောင်းဆိုတာကိုမလုံနိုင်ဘူးလို့သူညင်းခဲ့တယ်လို့ဆိုပါတယ်။အဲဒါလို့ညင်းဆန္ဒကြောင့်ပဲမြန်မာစစ်တပ်ကသမ္မတကိုဖမ်းဆီးခဲ့တယ်။ပြီးတာနဲ့သူတို့အလို့ကျလောက်ကင်ပေးနိုင်မဲ့သူဖြစ်တဲ့စစ်တပ်ကခံထားတဲ့ဒုသမ္မတတို့ကိုသမ္မတနေရာမှာခန့်လိုက်တာပဲဖြစ်တယ်။ဒီတော့သူတို့ကိုယ်တိုင်ရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ကြည့်လိုက်ရင်ပြည်ထောင်စုလွှတ်တော်တစ်ခုတည်းကသာလက်ရှိသမ္မတကိုဖယ်ရှားရေးအတွက်ဆွဲချက်တင်နိုင်ပြီးနောက်ဆုံးမှာသမ္မတနဲ့ပတ်သက်တဲ့ပြည်ထောင်ချမှတ်ခြင်းဆိုင်ရာအဆုံးဖြတ်ကိုလည်းလွှတ်တော်ကပဲတက်မှတ်ရမှာဖြစ်ပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့သမ္မတဦးဝင်းမြင့်ကိုတရားမဝင်ဖယ်ရှားခဲ့ခြင်းကဒီအချက်တွေအတိုင်းကျင့်သုံးဖို့အနေနဲ့သာလွှတ်တော်ကျင်းပခွင့်တောင်မပြုခဲ့ပါဘူး။ဒါနဲ့ပတ်သက်ပြီးအသေးစိတ်အချက်လက်တွေကိုကျွန်တော်အစီရင်ခံစာမှာပြည့်ပြည့်စုံစုံထည့်သွင်းရေးသားထားပါတယ်။ဒါပေမဲ့တိကျတာကတော့စေဥစုဟာမတရားအာဏာသိမ်းဖို့အတွက်သူတို့ကိုယ်တိုင်ချမှတ်ထားတဲ့မြန်မာနိုင်ငံရဲ့သမ္မတကိုဖယ်ရှားခြင်းဆိုင်ရာလုံထုံးလုံနေတွေကိုတောင်းလိုက်နာဆောင်ရွက်ခြင်းအလျင်းမရှိဘူးလို့ကျွန်တော်အနေနဲ့ကောက်ချက်ချပါတယ်။ဒါတွေအပြင်စစ်ကောင်စီဟာဥပဒေအရတရားဝင်မှန်မှန်ကန်ကန်ရွေးကောက်ထားတဲ့အမှတ်လောင်းတွေနဲ့ဥပဒေပြုလွတ်တော်ကိုလည်းထပ်မံအပြစ်ဖို့ခဲ့ပါတယ်။ဆိုလိုတာကတကယ့်ကိုမှန်မှန်ကန်ကန်ရွေးကောက်တင်မြှောက်ထားတဲ့လွတ်တော်ကိုတောင်းသူတို့စကားအတိုင်းပြန်ပြောရရင်မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာကိုဆုံးရှုံးစေတယ်လို့တုံးတုံးကစစ်ကောင်စီကအပြစ်တင်ခဲ့တာပါ။ပြည်သူတွေကရွေးချယ်တင်မြှောက်ခဲ့တဲ့ NLD အစိုးရကိုမြန်မာအချုပ်အခြာအာဏာကွယ်ပြောက်စေခဲ့သူလို့စွပ်စွဲခဲ့တာပါ။ဘာကြောင့်လဲဆိုတော့2020ရွေးကောက်ပွဲရလဒ်ကိုမကျေနပ်တဲ့စစ်တပ်ရဲ့စုံစမ်းစစ်ဆေးမှုတွေကိုလက်မခံလို့ဆိုတဲ့အကြောင်းပြချက်နဲ့ပါ။ဒီစွပ်စွဲချက်တွေကမှာရင်ပြီးလုံးဝအခြေအမြင့်မရှိတဲ့ထင်ကြေးတွေပဲဖြစ်ပါတယ်။အခုအခါမှာတော့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေဟာအခြားပြည်ထောင်စုရွေးကောက်ပွဲကော်မရှင်များနဲ့ပူးပေါင်းကရွေးကောက်ပွဲအတွင်းမမှန်ကန်တဲ့လုပ်ရက်တွေကိုစစ်စစ်အကဲဖြတ်ဖို့ဗဟုအလုံးမှုဆောင်အဖွဲ့တစ်ခုဖွဲ့စည်းလှုပ်ဆောင်ခဲ့ပါတယ်။ဒီအဖွဲ့ကရွေးကောက်ပွဲနဲ့ပတ်သက်တဲ့ပြဿနာတွေအပေါ်မကြေမလည်ဖြစ်မှုတွေကိုစမ်းစစ်အဖြေရှာကြတာပါ။မြန်မာပြည်လုံးမှာရှိတဲ့ပြည်သူလူထုရဲ့ရွေးကောက်ပွဲပေါ်တုံ့ပြန်ပုံတွေကိုလေ့လာကြည့်မယ်ဆိုရင်အဲ့ဒီရွေးကောက်ပွဲဟာမြန်မာပြည်သူတွေရဲ့စံထားနဲ့တတ်ထက်ထဲချခဲ့တယ်လို့သူတို့ကောက်ချက်ချခဲ့ပါတယ်။ဒါကြောင့်မို့မြန်မာစစ်ကောင်စီရဲ့လုပ်ရက်ဟာဒီမိုကရေစီနှိကျရွေးကောက်တင်မြှောက်ထားတဲ့အစိုးရတရက်ကိုဖွဲ့စည်းပုံအခြေခံဥပဒေမှာမဖော်ပြထားတဲ့အာဏာသိမ်းမှုပုံစံမျိုးနဲ့နှောက်ယှက်ဖြစ်စည်းကနိုင်ငံတော်အာဏာကိုလက်နက်အားကိုနဲ့တရားမဝင်ရိုက်ဝှက်လိုက်တာပဲဖြစ်တယ်။ဒီလိုရမျိုးဟာဒီမိုကရေစီနှိယတာမကဖွဲ့စည်းပုံအခြေခံဥပဒေတရက်အနေနဲ့ပါတရားဝင်မှုလုံးဝလုံးဝမရှိပါဘူး။ဒီနေရာမှာတေးချပေါက်ပြောနိုင်တာတစ်ခုကတော့အာဏာသိမ်းပြီးနှစ်နှစ်ကြာတဲ့အထိစစ်ကောင်စီဟာဂျမ်းဖက်တပ်ဖြတ်မှုတွေကိုမစင်မကျင်လှုပ်ဆောင်နေကြတာတောင်းနိုင်ငံကိုထိထိရောက်ရောက်မထိန်ချုံနိုင်ပဲ။အစိုးရတည်းရဲ့ဖြည့်ဆည်းပေးရမယ်အခြေခံအကြအဆုံးလုပ်ငန်းဆောင်တာတွေကိုတောင်းပိုင်ပိုင်နိုင်နိုင်မဖြည့်ဆည်းနိုင်ပါဘူး။ဒါကြောင့်စစ်ကောင်စီကိုမြန်မာနိုင်ငံရဲ့မှန်ကန်တင့်တော်တဲ့အစိုးရတည်းရဲ့အဖြစ်သတ်မှတ်ဖို့ဆိုတာဟာဘယ်လိုမှဂျိုးချောင်းစီလျော်တဲ့ကိစ္စမဟုတ်ပါဘူးဆိုတာကိုတင်ပြလိုပါတယ်။